你去就过吧。ပြန်အိမ်နှမ်းမှာလည်းလွတ်တယ်ကျွန်တော်တခါလေးငါအိမ်နှမ်းကြောင့်ကလေးတွေကဗီဒီယိုလွတ်တာရှိတယ်အဲ့လေးဒီကောင်နဲ့ဆိုနည်းနည်းညက်ကလန့်ဘာကြီးဆိုင်ထားလဲဦးလေးကိုဘကနဲ့ကမောက်ပြီ加油！我让他加了，那两个那里。at all.
ာလေးဟုတ်ရှိတာတို့လေးချောင်းဆောက်ရတော့ငါဝဲရလာလာဒိုင်快点弄一些呀哦喂我看到这个沙漠，路呢，车上面呢，车尾了，看下来，我这搞完路了，我就要不急，来了。First time solving the rock. As I look in the minute time, shame it ladder to be so losing. And I put up a yin me at the bottom of our sin, lose my sins in the sin general and water the end while we have to sin. The feeling of living up to sin. Level gone laddie. That lina talking on my level laddie. So then we will be at the young song here. But you don't wear us and don't be lucky.ဒါကြမ်းတယ်ကျွန်တော်ခရာနဲ့မထိဘူးပေါ့နော်လွတ်ပြန်အောင်ဦးမြင့်ကြီးတက်တော့မသိကြအောင်ဦးမြင့်ကြီးတက်တော့ဒါပေမဲ့ပထမအချိန်ကတော့ကျွန်တော်အလားတူအသင့်မြင်တယ်ဟုတ်လားပထမအချိန်ကလည်းလွတ်လာငါပြောက်တာတော့ဒါလည်းဖြစ်တယ်လွတ်တာတော့မလွတ်ဘူးကိုငှက်ကိုကိုထိန်းရတဲ့ငှက်ကိုယုံပြီးတာပဲလွတ်เสียလည်းအကြောင်းမရှိဘူးအေးအပြင်းပြင်းပါအနောက်ချက်တစ်ခုရောက်လွတ်တာတော့တမျိုးပေါ့ရ喂呀啦呀啦呀啦啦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 啦အပြင်မရှိတဲ့ညီကြီးပေါ်ဆင်းအာကျွန်တော်ပြောတာဒီညီကြီးပေါ်ဆင်းတော့ရရအောင်နောက်ထပ်တရက်ချတစ်ခေါက်ပြန်ဝင်ပြရတော့